ုနေမျိုးစင်အနေနဲ့ပေါ့ဒီမြန်မာဆက်သွယ်ရေးအနေနဲ့ပြီးတော့တွန်းမြင်ကောက်ခံမဲ့အင်တာနက်အသုံးပြုကြတဲ့အပေါ်မှာဒီအစင်မပြေမှုတွေကြုံတွေ့နိုင်တယ်လို့ယူဆပြီးတော့ဒီဆန္ဒထုတ်ပေါ်မှုတွေပြုလုပ်မယ်လို့သိရတယ်ခင်ဗျာအဲ့ဒါကကိုနေမျိုးစင်တယောက်တည်းအနေနဲ့ပြုလုပ်မှလားအဲဘလိုမျိုးရည်ရွယ်ပြီးတော့ပြုလုပ်မှလဲဆိုတာလေးကိုရှင်းပြပေးပါခင်ဗျာအခုကဒီဒီလုံတုံးမြင့်လည်းကိစ္စနဲ့ပတ်သက်ပြီးတော့ဒီလိုသူသဖြင့်ဒီဤပညာနဲ့အင်တာနက်ကိုသုံးဆွဲတဲ့လူငယ်လူရန်းစွာအလားတူတူတွေကြီးမားတဲ့တက်ရောက်မှုဖြစ်စမှုဖြစ်လာတာကျွန်တော်တွေ့ရပါတယ်။ငိုတဲ့ကူမှသုံးဆွဲရတဲ့ဒီတံပိုးနဲ့မကမိအောင်အင်တာနက်လိုင်းလုံးတွေနှိမ့်ကွေးတာတွေအင်တာနက်ပြတ်တောက်တာလည်းတာဝန်မယူမှုတွေပတ်စံတာဖြတ်ပြီးတော့အယူသားရှိပြီးအပေးတာဝန်မကျေပြွန်တဲ့ကိစ္စတွေနဲ့ကျွန်တော်တို့အဆင်မပြေဖြစ်ခဲ့တာကြာနေရတဲ့ကြာတဲ့အခုထပ်ပြီးတော့ဒီတဲ့100 kilobyte ကိုနှစ်ချက်နှုန်းနဲ့ကောက်ခံမယ်ဆိုတဲ့ rate ကိုတိုးမြင့်လိုက်တာဟာကျွန်တော်တို့အခုမှနှီးပညာနယ်ပယ်ကိုခြေချကာစနှီးပညာကိုအသုံးပြုပြီးတော့နိုင်ငံကိုတိုးတက်ဖွံ့ဖြိုးလှုပ်ကြမယ်ဟေ့ဆိုပြီးတော့အားအင်စုစည်းကာစလေးတွေမှာကိုပဲကြီးမားတဲ့ရိုက်နဲ့ရိုက်ချိုးမှုတခုဖြစ်သွားပါတယ်။တင်းတက်မှုတခုလိုဖြစ်သွားပါတယ်။သူတို့ပြင်ကျွန်တော်တို့ကကျွန်တော်ဒီမြန်မာလူမှုဘဝပြည်တွတ်ကိုရဲ့အနေနဲ့ကဒီမြန်မာနိုင်ငံရဲ့ဝေးလံခေါင်ဖျားဖွံ့ဖြိုးမှုတိုးတက်မှုအမတန်နည်းပါးသေးတဲ့ကြီးလက်တွေကိုကျွန်တော်သွားပြီးတော့ဒီနေ့လက်အခမဲ့ကွန်ပျူတာသင်တန်းနေကျွန်တော်ကိုးချနေတဲ့ဒီတာဝန်သိစိတ်နဲ့တာဝန်ယူပြီးတော့ကျွန်တော်ကိုးချနေတဲ့ဖွဲ့ဖြစ်ပါတယ်ဒီလိုစာအုပ်လေးတွေကိုကျွန်တော်ကပေးဝေးလက်အခမဲ့ပေးဝေးပြီးသင်တန်းနေတင်ကြားပေးတယ်အဲ့တော့အဲ့ကြီးလက်ဒေသကပြည်သူလူထုတွေနေမှာဒီအင်တာနက်ဆိုတာလည်းမသိဘူးမကြောက်မမြင်ဘူးမသုံးဘူးပို့ဆိုတာကွန်ပျူတာဆိုတာမမြင်ဘူးတဲ့ကအများကြီးပါကျွန်တော်သွားလိုက်ကြည့်တာအဲ့တော့တို့မှကြောက်ရွံ့ဆိုးထိတ်မှုတွေနဲ့အင်တာနက်ကွန်ပျူတာသုံးအောင်မအောင်လဲဆိုးရွံ့နေတဲ့အခြေဒီကွန်ပျူတာဆိုတဲ့အင်တာနက်ကိုကွန်ပျူတာအသုံးပြုပြီးအင်တာနက်ဆိုတဲ့နယ်ပယ်ကြီးကိုခြေချလှမ်းဝင်ပြီးတော့နည်းတည်းနည်းပညာတွေရတဲ့ဆင့်မြန်မာနိုင်ငံကြီးကွန်ပျူတာတက်မှုအတွက်အခြေခံအကြဆုံးလူရန်းစားအင်အားအများဆုံးဖြစ်တဲ့ကြီးတဲ့လက်လူထုကိုကျွန်တော်တို့ကနှိုးဆွဖို့ဖိတ်ခေါ်ဖို့ကြိုးစားနေတဲ့ကာလမှာအခုလိုဒီ100 kilobyte ကိုနှစ်ချက်နှုန်းနဲ့ဒီ rate ကိုတိုးမြင့်လိုက်တဲ့ကိစ္စဟာဒီမြန်မာနိုင်ငံတနင်္သာရီကကွန်ပျူတာတက်မှုလဲပါတည်တဲ့ဒေသရဝန်းတွေအတွက်ကြီးမားတဲ့ပိတ်ဆို့မှုဖြစ်သွားစေတယ်ပုံမှုငကွမ်းမကြောက်နေတဲ့လူတို့ဆိုဘလို့မှဒီအင်တာနက်နှီးပညာတွေကိုဟိုထိတွေ့ကြိုက်တွေ့ဖို့အခွင့်အလမ်းတွေမလုပ်ရဲအောင်လို့တားဆီးသွားစေတယ်နှီးပညာကိုဟိုနှောက်ရှက်လိုက်ပြီဖြစ်သွားတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီအခုဒီ100 kilobyte ကိုနှစ်ချက်လုံးဆိုပြီးတော့ပြောင်းလဲတတ်မှတ်တဲ့ဥစ္စာကိုဈေးနှုန်းကြီးမြင့်တယ်လို့ကျွန်တော်ကကန့်ကွက်တာပါဒီနည်းလမ်းကိုမလုပ်နဲ့လို့မပြောပါဘူးဒါပေမဲ့ 1 meg ကိုတစ်ချက်လုံးတော့ဒါမျိုးညှိနှိုင်းလို့ရနိုင်မယ်ဆိုတော့ကျွန်တော်လက်ခံကောင်းလက်ခံပါလိမ့်မယ်ဒါဟိုတမင်းနဲ့ကို2ချက်4ချက်လုံးကိုသုံးထားတယ်တချို့တွေလူတွေမှာじゃအင်တာနက်ဖွင့်ထားမိပြီးတော့မသုံးဘူးလို့မပိတ်မိလိုက်လို့ရှိရင်မတရားခုံကြသွားတယ်ဆိုတော့ခက်ခဲတွေလည်းကျွန်တော်တို့နားလဲပါတယ်ဒါပေမဲ့အခုတင်လိုက်တယ်ဆိုတော့ဈေးနှုန်းကဘလို့မှဒီအခြေခံလူရန်းစားတွေတွေမှာအဆက်လို့မသုံးနိုင်လောက်အောင်တားမြစ်ကန့်သက်လိုက်လို့ဖြစ်နေလို့ကျွန်တော်တို့ဒါကိုလူလူနည်းနဲ့ကန့်ကွက်ဖို့ဆိုပြီးတော့ကျွန်တော်ဥဆောင်ပြီးတော့နှုတ်ဆော်လိုက်ရုံနဲ့ရှိပါသေးတယ်အခုတော်တော်များများကတော့ဘူးဝန်ပါဝင်ဖို့ဒီဟာကိုမဖြစ်မနေလို့ဖို့နှုတ်ဆော်လာတာကိုလည်းဟို participate လုပ်လာတော့ကျွန်တော်တွေ့ရှိရပါတယ်အခုလို့ဆန္ဒထုတ်ဖော်ဖို့စီစဉ်တာပေါ့အခုလို့ဘယ်နေ့မှစီစဉ်တာလဲအဲပြီးတော့ခွင့်ပြုချက်တွေရယူပြီးတော့မှဆန္ဒထုတ်ပေါ်မှာလာဆိုတာလေးကိုပြောကြားပေးပါခင်ဗျဟုတ်ကဲ့တရားဝင်ခွင့်တောင်းပါပါကျွန်တော်ဒီငလင်းကယ်ဆယ်ရေးဘေးရပြန်လာပြီးတဲ့နောက်ဒီဇင်ဘာ4ရက်နေ့ကိုဒီရွှေဘုံတိုင်းဗဟန်းရတပ်ဖွဲ့စခန်းမှာမြို့လယ်မှုရုံးမှာတရားဝင်လျှောက်ထားမှာပါလျှောက်ထားပြီးတော့ကျွန်တော်ကပထမတော့ဒီဇင်ဘာ12ရက်နေ့ကိုရွေးချယ်မလို့ပါပဲရုံးခွင့်ရဖြစ်နေတာလေတပိုင်းပေါ့နော်ပြီးတော့လေဟိုစနေစနေလာ2012ဆိုတော့ကျွန်တဲ့ကိစ္စဝေးစားကြီးလည်းပေါ်လာနိုင်ကောင်းပေါ်လာနိုင်မှာမို့လို့ကျွန်တော်ဒီဇင်ဘာ15ရက်ကိုရွေးချယ်လိုက်တာပါရွေးချယ်လိုက်တဲ့အဲစနေနေ့ဟာညပြည်သူရုံးပိတ်ရေးလည်းဖြစ်ပါတယ်ပြီးတော့ဒီကနေ့ရက်တွေ့မယ်ဆိုလို့ရှိရင်ရက်ပေါင်း15ရက်လောက်ကြားထဲမှာခြားတဲ့အတွက်ကြောင့်မို့လို့အစိုးရနဲ့ဒီဆက်သွယ်ရေးပိုင်းတာဝန်ရှိသူတွေကိုကျွန်တော်တို့ချက်သွားတောင်းဆိုထားတဲ့အတိုင်းကြားထဲမှာပဲဒီဈေးနှုန်းကြီးပြောင်းလဲပြင်ဆင်သတ်မှတ်ပေးမယ်ဒီပြည်သူလူထုအတွက်လောတော့ဖြစ်စီမဲ့ခြေခံကြီးလက်လူတန်းစားတွေအတွက်သုံးနိုင်ဆွဲနိုင်တဲ့ပမာဏဖြစ်စီမဲ့ငွေကြေးတန်ဖိုးကိုပြောင်းလဲသတ်မှတ်ပေးမယ်ဆိုရင်တော့ဆန္ဒပြပွဲကျွန်တော်လုပ်မှာမဟုတ်ပါဘူးကျွန်တော်တို့အဓိကပြည်သူလူထုသက်သာချောင်ကြီးရေးကိုထိခိုက်လာအတွက်ကြောင့်တာလူလူလူချားမှုလုပ်မယ်လို့အဲကျွန်တော်တက်လက်နှိုးဆော်တာပါဒီကြားထဲမှာ15ရက်အတော်တွင်သူတို့ပြင်ဆင်ပြောင်းလဲပေးမယ်ဆိုရင်15ရက်နေ့မှာကျွန်တော်လုပ်မဲ့အစီအစဉ်ကိုရက်ဆိုင်မှာဖြစ်ပါတယ်ဒီလိုမှမဟုတ်ပဲနဲ့တင်းခံနေဦးမယ်အစီအဝေးအစီအစဉ်နဲ့ကျူးနေစနစ်တိုင်းဆက်သွားနိုင်မယ်ဆိုရင်တော့15ရက်နေ့မှာကဒီဈေးနှုန်းကြီးမြင့်မှုတစ်ခုတည်းကိုအခြေပြုဝင်နေမှာပဲနဲ့ဆက်သွယ်မှုဤပညာရဝန်းနဲ့မှာပရိုနီကြီးတွေနဲ့အာဏာပိုင်ကအာဏာပိုင်ဝီသားစုတွေအာဏာပိုင်တွေနဲ့ဆွေမျိုးသားချင်းတော်ဆက်တဲ့သူတွေရဲ့လဝဲကြီးအုပ်မှုအခြေအနေတွေကိုပါကျွန်တော်တို့ကမိမောင်းထုတ်ပြပြီးတော့ဒီအခြေအနေဒီရဝန်းတွေဒီအရေးမိတ်တွေဆက်ရှိနေသေးသေးကျွန်တော်တို့နိုင်ငံရဲ့အနာဂတ်ဖွံ့ဖြိုးတိုးတက်မှုအလားအလာမှာပိတ်ဆို့ဟန်တာမှုတွေနဲ့ကြုံရအောင်မယ်ဆိုတဲ့အကြောင်းလေးကိုပါကျွန်တော်တို့ဖွင့်ချဖို့စီစဉ်ထားပါတယ်။အဓိကတော့မြန်မာနိုင်ငံကြီးတိုးတက်ဖို့အတွက်ကျွန်တော်တို့လိုအပ်နေတဲ့ပြည်မြောင်းလင်းရေးတွေမှာအခရာကျတဲ့ဒီခရိုနီလုပ်ငန်းရှင်စီးပွားရေးတစုရဲ့လဝဲကြီးကိုခြေလှမ်းမှုလုပ်ငန်းတွေကိုပါဒီ80ရက်ထဲမှာကျွန်တော်တို့ပေါ်ထုတ်ပြီးတော့လူမှုဆန္ဒတွေ
လူလူအများစုလူလားကျွတ်တွေကိုကျွန်တော်တို့ follow တင်ပြသွားနိုင်အောင်စူးစမ်းသွားမှာဖြစ်ပါတယ်ဒီဇင်ဘာ15ရက်နေ့မနေ့9နာရီကနေ17နာရီအထိရွှေကုန်းတိုင်းဆက်သွယ်ရုံးချုပ်ရှိမှာငင်းချမ်းစွာစူးဝေးဆန္ဒပြခွင့်ရဖို့ကျွန်တော်တောင်းဆိုတောင်းဆိုပါတယ်